ဇီဝဗေဒဘာသာရပ်ကိုစိတ်ဝင်စားပြီးကဘာပေါ်မှာရှိတဲ့ဘက်တီးရီးယားတွေကိုခွဲခြမ်းစိတ်ဖြာအသုံးချနိုင်သူဦးဇီဝခေါ်ဦးဝင်းမြင့်ကတော့တတိတရွတ်နဲ့စွန့်ပစ်ပစ္စည်းတွေနဲ့ဘတ်စုံသုံးဆက်ပြခေါင်းလျှော်ရည်အနံစိုးပြောက်ပိုးမွားခင်းစင်စေးရည်တွေကိုထုတ်လုံနေပါပြီ။သူ့အကြောင်းကိုတော့အခုတပတ်ရဲ့သူနဲ့သူစည်းဝါးအစီအစဉ်ကနေမိတ်ဆက်တင်ပြပေးလိုက်ပါတယ်။အဓိကတော့ဆရာပညာပိုင်းပါပဲ။ပညာပိုင်းဆိုတော့ဒီတဘာဝမှာထွက်လာတဲ့ပိုးမွားတိရစ္ဆာန်တွေအကြောင်းလေ့လာရတယ်။ပြီးရင်မတို့ဘက်တီးရီးယားပို့ပေါ့နော်။ငါနိုင်ငံတို့လူလောကကြီးမှာဖျက်တမ်းနေတယ်။ငါတို့ပတ်ဝန်းကျင်မှာဘက်တီးရီးယားပို့ရဲ့။အဲဘက်တီးရီးယားပို့တွေရဲ့အကြောင်းလေ့လာတော့ဘက်တီးရီးယားပို့ဆိုတော့ကောင်းတဲ့ဘက်တီးရီးယားပို့ရှိတယ်လို့မကောင်းတဲ့ပို့တွေရှိတယ်။အဲကောင်းတဲ့ပို့ကိုဘယ်နေရာမှာအသုံးပြုနိုင်မလဲ။မကောင်းတဲ့ပို့အဲ့ဒါတွေကိုအစစ်နဲ့လှုပ်လာပြီးတော့ဒီကောင်းနေပြီးရင်ဇာဒီအသီးနှံတွေကိုဒီဘက်တီးရီးယားပို့တွေဘယ်အသီးနဲ့ပေးရဆိုတာကိုဇာကိုယ်တိုင်ကို organic စိုက်ပျိုးပြီးတော့ဒီကလေးကိုစားထုတ်လာခဲ့တယ်။အခုမြင်တွေ့နေရတဲ့အလားအပါနဲ့ကျန်းမာရေးသုံးပစ္စည်းတွေကဥစည်းဝါကြံစထုတ်လုပ်ထားတာတွေဖြစ်ပါတယ်။ဆက်ပြထုတ်လုပ်ရမှာရှေလူကြီးတွေတုံးကြတဲ့ဤတိုင်းမိဖို့ကြောင့်ကထွက်ရှိတဲ့ပြာကိုရက်ကွက်အတင်းကလက်ဖက်ရည်ဆိုင်တွေကနေလိုက်စုဆောင်ပြီးထုတ်ရတယ်လို့ပြောပြပါတယ်။ခေါင်းရွှေရေထုတ်လုပ်ဖို့အတွက်ကိုတော့တဘာဝကရရှိတဲ့ဂျိမ်မန်ရွက်ကင်းမွန်ရွက်စတာတွေနဲ့သူကထုတ်လုပ်ပါတယ်။ဘရောင်းရွက်အဲ့ဒါဒီအာထောလက်ပတ်ရွက်ဒါဆိုရင်ဂျိမ်မန်ရွက်ဒါကမွန်ဒီဒါကတော့လျှောက်ဒီဒါစားဆောင်လက်ပတ်ဒါရက်ယူဒီဒါကပြားကြီးเนาะဒီကောင်ကစာဒါကကန်လင်းစီဒါကလက်ဖက်ဒီကောင်ကကျွန်တော်တို့ကဘရောက်ရွက်အဲ့ဒါဒီအားလုံးကိုတစ်ခုချင်းကျွန်တော်ကပြုတ်ပါသူ့ရဲ့အတိုင်းတာဘုံပြုတ်ရက်ယူဒီတွေရက်ယူဒီတတ်ပြုတ်ပြုတ်ပြီးရင်ကျွန်တော်အားလုံးတန်းတန်းချင်းစစ်ကစစ်ပြီးရင်ဒီကောင်ကိုကျွန်တော်အသားကြောက်အောင်ဓာတ်တွေပြေတော့နှစ်ရက်ထားငယ်ထားပြီးတော့မှဒီအရာဒီစူးစီးပြီးတော့မှကျွန်တော်ကအဲ့ကောင်ကိုမှုရတယ်ဒီကထွက်လာတဲ့အရေကအကျဲအစင်သားရှိသေးတာကြောင့်ပြပြကလေးဖြစ်လာဖို့အတွက်တအုပ်ကို9နာရီကြာမှုရတယ်လို့ပြောပြပါတယ်တဘောဝအတိုင်းထုတ်လုပ်တာဖြစ်တာကြောင့်သူ့ရဲ့ထုတ်ကုန်တိုင်းကအချိန်ယူရတယ်လို့ပြောပြပါတယ်အဲဆရာကျတော့ဒီအသီးနှံကျတော့ထုတ်ချင်တိုင်းထုတ်လို့မရဘူးဒီအသီးနှံရဲ့သူ့ရဲ့ဟိုပေါင်းရည်နှက်ရည်အစင်းနဲ့ပေါ့နော်ရေအဆရေစိမ့်ဆရာထည့်လို့မရဘူးရေဆိုလည်းအလုံးကပေါင်းမရရည်တွေဖြစ်တော့အချိန်ကာမင်းအောင်ကြာတော့ပေါ့နော်ကျမတို့ကသူတို့ကအဲ900နဲ့သူတို့900တော့ထုတ်နေတဲ့ဥစ္စာကိုဒါပေမဲ့ဆရာကအမှန်1000တော့ရောက်တင်တယ်ဒါပေမဲ့ဆရာလည်းသူတို့900နဲ့ဥစ္စာကိုဆရာလည်း900နဲ့ညီမအောင်ရောက်ပေးတယ်ဆိုတာကုနကပုံစံမျိုးလေဆရာကဈေးနှုန်းကိုညီမစွာနဲ့တုံးနိုင်မှုတွေလုပ်ပေးတာပါအမှန်ကတော့သူကဈေးနှုန်းပိုတင်တာပေါ့နော်ဒီ organic ပစ္စည်းကပိုတင်တော့ဒါကမပိုဘဲနဲ့ဆရာအဲကျမကြီးအတွက်ဆိုဦးစားပေးလုပ်လိုက်တယ်ဘလို့ပဲအချိန်ကြာလို့ထွက်ကုန်နေနေပါစေဈေးနှုန်းရရှိဖို့တန်းတဘာဝကထုတ်လုပ်ပြီးစိုးကျနေတဲ့ organic လူသုံးကုံတွေကိုသုံးစီခြင်းနဲ့ဆန္ဒကပြင်းပြနေရကြောင်းဒီလုပ်ငန်းကိုဆက်လက်လုပ်ကင်ဖြစ်သွားတယ်လို့ပြောပြပါရယ်။နောက်တစ်ခုအနေနဲ့သူကအသေးစားလက်စားလုပ်ငန်းတွေအတွက်ဘဏ်ကချေပေးတဲ့ချင်းငွေကိုလည်းရရှိထားသူဖြစ်ပါရယ်။အဲကျွန်တော်ချင်းငွေမရခင်တဲ့အခါတုန်းကကျွန်တော်တပိုင်တနိုင်အိမ်မှာကျွန်တော်ဒီနေ့ရောင်းလိုက်တဲ့နှစ်ဖက်အရင်ပြန်လုပ်တယ်။တစ်ဖက်ကပြောင်းတယ်။ကျွန်တော်တလကိုဒီ၃မျိုးပေါင်းမှကျွန်တော်ချင်းငွေမထုံးရ1000လောက်ပဲပေါ့နော်။ထောင်တော့မှ1000ပတ်ဝန်းကျင်1000ကျော်လောက်ထုတ်နိုင်တယ်။ချီးဝေပြီးချိန်မှာကျွန်တော်လူတလောက်3000ကျော်လောက်ထုတ်တယ်။3000။3000ကျပ်ထုတ်တော့ပါတယ်။ချင်းငွေရရှိတဲ့9လအတွင်းမှာသူ့ရဲ့ထုတ်လုပ်မှုလဲတိုးတက်လာသလိုသူ့ရဲ့ရည်မှန်းချက်ဖြစ်တဲ့ဘေးဥပက်ကင်းတဲ့ထွက်ကုန်တွေထုတ်လုပ်နိုင်မှုလဲဆက်လက်လှုပ်ဆောင်နေပြီးသူ့ရဲ့ပညာတွေကိုလဲဝေမျှပေးဖို့ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်ရှင်။